ဒီနေ့လာတာကျမရဲ့ဆရာဥဖမောင်စောကိုဒေါ်ဥမာလိုင်ကနေပြီးတော့ဒီပတ်တာရဲ့စခန်းမှာကလေးသူငယ်ဆိုင်ရာဥပဒေပုံမှာတရားတင်တဲ့အမှုဖွင့်ထားတယ်ဆိုလို့ကျမကဟိုပေါ့နော်ဆရာနဲ့အတူဒီဆရာရဲ့အမှုကိုရှင်းနေတရားအနေနဲ့ပေါ့နော်လာရောက်ခဲ့ခြင်းဖြစ်ပါတယ်အခုရဲစခန်းမှာလာတဲ့ခါကျတော့ဆရာဒီ FIR ဖတ်တယ်ပေါ့ဒေါ်ဥမာလိုင်တိုင်နာတဲ့ FIR ကိုဖတ်တဲ့ခါမှာဒေါ်ဥမာလိုင်ကဒီကျမတို့ခရိုင်တရားရုံးကဗီဒီယိုရမှုမှာတင်သွင်းခဲ့တဲ့ကျမတို့ကတော့တင်သွင်းတာတိတ်မရှိသေးဘူးတင်သွင်းခဲ့တဲ့တင်သွင်းခြင်းတင်သွင်းအဲ့ဒီဟာရတရားလိုဘက်ကပဲတင်သွင်းတာเนาะဆရာအဲ့ဒီတင်သွင်းခဲ့တဲ့ဟာရဒီဟိုပါပေါ့เนาะဥပဒေနဲ့မညီတဲ့ဟာတွေကိုပြုလုပ်ခဲ့တယ်ဆိုပြီးတော့အဲ့ဒီအပိုက်ပါတယ်အဲ့ဒီလိုမျိုးလုပ်တယ်ဆိုပြီးတော့ပါတယ်ပြီးတော့သူ့ရဲ့သားတွေနာမည်တွေကဘသူတွေပါပေါ့เนาะလူမှုကွန်ရက်မှာတုံးဆွဲနေတဲ့ကိုကိုညီဆိုရဲ့နာမည်တွေတုံးပြပြီးတော့ဟိုပေါ့เนาะမီဒီယာအင်တာဗျူးတွေမှာဖြေဆိုခဲ့တယ်လို့ပါတယ် FIR မှာနောက်တစ်ခုကဒီလိုမျိုးဖြေဆိုခဲ့တဲ့ကိုကိုညီဆိုတာလူမှုကွန်ရက်မှာသူ့ရဲ့သားတွေကိုအဲဘသူပေါ့သူ့ရဲ့သားနာမည်တွေကဘသူတွေဆိုပြီးသူကပဲသူ့ကလေးတွေရဲ့နာမည်ကိုဖော်ပြီးတော့ဒီဟိုဟာမှာဒီအဖိုင်ရမှာတိုင်ကြားထားတာတွေ့တယ်အဲ့တော့အဲ့ဒါကြီးနဲ့ပတ်သက်လို့ကျွန်တော်ပြန်ဖြေရှင်းပါဗျာအဲ့တော့ပြန်ဖြေရှင်းတာတော့ကျွန်တော်ဟိုဇာနယ်လေးရေးပြီးဖြေရှင်းပါတယ် statement ပေးမယ်ပေါ့အဲ့ဒီဥစားတော့ကျွန်တော်ပြောပြပါတယ်တော့ဒီလို statement ရှိတယ်နောက်တစ်ခါဆွဆွဲကံလို့ပဲ statement အဲ့ statement ကျွန်တော်ရေးစာအောင်ပေးမှာဘလို့အချက်တွေပါမလဲဆိုတော့ဒီဟိုဟာကိုကျွန်တော်တို့ပြောတယ်မပြောဘူးမဟုတ်ကျွန်တော်ပြောတယ်နော်ယုံကြည်တိုင်းမှာကျွန်တော်ပြောတယ်နော်အဲ့ဒါကခုနပြောသလိုပဲအမှန်တရားပေါ်ထုတ်ဖို့အချက်လည်းပါတယ်သို့တော့အဲ့ဒီကခလင်းနယ်ဦးမယ်တော့မကြီးဘူးနော်နောက်တစ်ခါယုံကမကြီးဘူးနောက်တစ်ခါဟိုကျွန်တော်တို့ကဘသူရဲ့လို့ဘယ်ဝါလို့ပေါ်ထုတ်ဖို့နော်ပေါ်ထုတ်ပြီးတက်ခိုက်တာအခုလူကစွဲတဲ့အခါကျကျွန်တော်အဲ့ဒါလည်းဒီဟာမှရေးမှာခလင်းငယ်ရဲ့ဥရင်နဲ့တရားစွဲရင်တော့သူအမေကိုဒီအခုတိုင်းနဲ့ဒေါ်ဥမာလိုင်းနဲ့စွဲလိုက်တော့ဘာလို့ဆိုတော့ဒေါ်ဥမာလိုင်းကသူ့သားကိုဘသူဘသူနာမည်သုံးလုံးလေးလို့နော်အသူအသားငယ်နာမည်ဘသူနော်အမေเจ้าမှာတက်နေပါလေအသက်ဘယ်လောက်ရှိလဲဘာညာဆိုတာလေအခုလဲပါနော်အဲ့တော့သူပြောလို့သိတာလည်းရှိပါဗျာကျွန်တော်တို့ကတခါမှမပြောဘူး